နာပြားဟာလာလာဘာလို့ပြောလို့အဲ့လောက်လန့်သွားတာတော့နေဦးတည့်ရဲ့မှတ်လို့ပေါ့ဘာမဖြစ်တယ်ဟင်နေကအခုတော့ဒီလိုစကားမျိုးပြောပြီပေါ့ဟာလာအေးငါလည်းနေကိုတွေ့တာသက်ဆယ်မှတ်လို့ဟဲ့တို့တို့ပြောအကုန်ဟုတ်ကြကုန်မယ်အကုန်ဟုတ်ကြကုန်မယ်မင်းဟုတ်ပါလားထုတ်ပါတယ်ပါတယ်ဒီမှာဒီမှာနေရောဘာမှလဲထုတ်လေထုတ်ပါတယ်ပါတယ်မပူနဲ့ပြပြပါန်ပြဟာဟဲ့ဟုတ်လေဟာဟဲဟဲနေကလင်ကချင်းမလုံးနဲ့နော်နေအเจ้าငါသိတယ်နေမြေမမပါငါပွားပြီဟဲ့နေပါခါရပြီဒီမှာမယုံပါတယ်ဆိုရင်ပြမြေမပါတယ်ဆိုရင်ပြလေငါပြမယ်နော်ငါပြတာကိုနေတခြားကြည့်နော်ပြတွေ့လားအော်နေလည်းပြနေပြတာငါကြည့်ချင်လို့အေးဒီမှာငါတာငါပြတာငါဟာနေပြတာငါတွေ့တယ်နော်အဲ့တော့ပေးဘာလို့မရမလဲမပေးပါဘူးနေရင်ပေးလေနေပေးအာဘာလို့နေရင်ပေးလေတိုးတိုးပြောတိုးတိုးပြောနော်အဲ့တော့ပြိုင်သူပေးမယ်နံပါတ်ခေါ်မယ်ငါခေါ်ပေးမယ်အေးခေါ်နော်ခေါ်ငါခေါ်မယ်နော်အေးခေါ်တီနေဟာချာဩအရေးလေးဒီဓာလေးရှိတော့နှာချိန်နေသေးတယ်ကဲငါခေါ်မယ်ငါခေါ်မယ်No? Nibiyai. Nibiyai. 1 2 3 Stop. Mo phule. Ni myama lo so le myama lo bo lo so le bo lo le. No? Myama lo lo. 2 yaw so lo tai me byain nu khon lai me. Byain nu khon me no? Eh. Ho bi. Ready? Ready? 1 2 3 Ah. Hey.